เนื่องจากผู้โดยสารสุขภาพในเรื่องการดูแลเปลี่ยนแปลงที่ผู้โดยสารมีความพึงพอใจทุกที่เราอยู่ในดีเมสไทม์เพื่อให้ตามวันจะที่ท่านอยากชี้เรื่องเรื่องอย่างนี้ก็ได้คุณจะบอกมาในเรื่องนี้อะไรหรืออะไรที่มาในงานต่างๆแบบที่ไปดีเมสไทม์เพื่อมาในคุยยาอะไรจำพวกนี้คุยยาอะไรหรืออะไรที่ท่านอยากช่วยในที่สิ่งเหล่านี้แต่ที่นี่เพื่อแต่ที่นี่เพื่อในที่เพื่อทุกอะไรหรืออะไรแบบที่มาทุกคนเร็วท่านเพื่อแต่ละอย่างในที่จะบอกมาลู่เย่ตัวหุ้ยในจระพี
မဲ့ရောက်လာတဲ့ခါမှာတော့ဒီမဲ့ဆာဘက်ချန်ဈေးရတပြည့်ပြည့်နဲ့စီကားလာပြီးတော့ဒီကဘာလက်ခီးသက်တွေအများပြားရောက်လာတော့လည်းတွေ့ရပါတယ်ဒီကဘာလက်ခီးသက်တွေပါဝင်ပေါ့လေဒီမဲ့ဆန်ရနေပြီးတော့တာချီလေးဖဲကိုသွားတဲ့လူတော်တော်များများတော့ဒီဈေးဝယ်အပျော်သွားကြတဲ့လူတွေဖြစ်တယ်ခင်ဗျဒါပေမဲ့ဒီတာချီလီအနေနဲ့ဆိုင်လာတဲ့လူတွေကတော့အပျော်လာတာမဟုတ်ဘဲနဲ့သူတို့ရဲ့တနေတာဝန်ကြီးအတွက်ပေါ့လေရုပ်ကန်လှူရှားဈေးဝယ်ဈေးရောင်းလို့ထွက်လာကြတာဖြစ်ပါရဲ့ခင်ဗျအဲ့လိုပေါ့လေဒီတာချီလီဖက်ကနေပြီးတော့မဆိုင်ဖက်ထွက်လာပြီးတော့ဈေးရောင်းတဲ့လူတွေထဲမှာထူးထူးခြားခြားပါလာတဲ့ပစ္စည်းတစ်ခုကတော့ဒီကျွန်တော်တို့ရဲ့လော်လိုက်ပြည်သူ့ကကြီးဘူချိုးအောင်ဆန်းဓာတ်ပုတ်ပါတဲ့ဒီရှားပါဟွေဆက်ကူတွေဖြစ်ပါရဲ့ခင်ဗျဆိုတော့ဒီမဆိုင်ဘက်မှာရှိတဲ့ထိုင်းလူမျိုးတွေကပေါ့လေသူတို့ရဲ့အထွန်မြတ်ထားတဲ့ထိုင်းပြည်ကိုတရုတ်တပေရှိခိုးဥခတ်နေတဲ့အချိန်မှာဒီတချီလေးဖဲရလာတဲ့မြန်မာနိုင်ငံသားတွေကသူတို့ရဲ့လော်လိုက်ကောင်းဆောင်ဒီဘုချော့ဆက်ဓာတ်ပုတ်တွေကိုဘယ်လိုများဖြစ်လို့ဈေးပေါ်ပေါ်နဲ့ဒီလိုမျိုးရောင်းချနေရတဲ့အဖြစ်ကိုရောက်သွားတယ်လဲဆိုတာကတော့စဉ်းစားသေးရဖြစ်ပါရဲ့ခင်ဗျာနောက်ဒီမဆိုင်နဲ့တာချီလေးဆိုရင်ဒီမှာမြင်နေရတဲ့အတိုင်းဆဲပေတော်မကြည့်တဲ့ချောင်းလေးခုခြားထားလိုက်ရုံနဲ့ဒီမျိုးနှစ်မျိုးမှပေါ့လေနေထိုင်တဲ့လူတွေရဲ့ဘဝနေထိုင်မှုပုံစံတွေဘယ်လိုဖြစ်လို့ဒီလောက်များကွာခြားသွားရတယ်လဲဆိုတာတော့အမေကွန်ထုတ်ချင်စရာဖြစ်နေပါတယ်ခင်ဗျ